ားလုံးမင်္ဂလာပါ MM Viral ကနေပြန်လဲကြိုဆိုလိုက်ပါတယ်စော်ကြည့်တဲ့ဘဲတွေဟာများသောအားဖြင့်ဟာတညံရှင်ကြပါတယ်ဘာဖြစ်လို့လဲဆိုတော့ဟာတညံရှင်လို့လဲသူတို့စော်ကြည့်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မင်္ဂလေးတွေကဟာတညံရှင်တဲ့အမျိုးသားတွေကိုဘာအကြောင်းချစ်သူတော်ကျင်ကြတာလဲဆိုတော့အကြောင်းတွေပဲဖြစ်ပါတယ်အဒီအကြောင်းအရာလေးတွေမပြောခင်မှာကျွန်တော်တန်တိုင်းကျွန်တော် channel လေးကို subscribe လုပ်ပြီးပို့တောင်းဆိုချင်ပါတယ်ကဲအစင်တင်ဖြင့်ကျွန်တော်ဆက်လိုက်ရအောင်ဗျာရုပ်တည်ကြည့်နေအချင်းစတိုင်ဖမ်းပြီးတော့ဘဝင်မြင့်ထောင်လွှားနေတဲ့အမျိုးသားတွေတက်စားရင်ဟာတညံရှင်တဲ့အမျိုးသားတွေကပူပြီးလူချစ်လူခင်ပေါများသလိုချစ်သူခင်သူလည်းပေါများပါတယ်ဒီကပရိသတ်တွေကရောကိုကခြေတက်တက်သူတယောက်လားဒါမှမဟုတ်လူတိုင်းနဲ့ပေါ့ပေါ့ပါပါပေါင်းသင်ပြောဆိုတတ်ပြီးတော့ဟာတညံရွှင်တဲ့သူတယောက်လားကိုပြန်မေးကြည့်လို့ရပါတယ်တကယ်လို့သင်ဟာဟာတညံရွှင်တဲ့လူတယောက်ဆိုရင်တော့သင်ကိုကြိတ်ခိုက်နေတဲ့ကောင်မလေးတွေရှိမှအမှန်ပါပဲတကယ်လို့သင်မှာချစ်သူရှိပြီသားဆိုရင်လည်းပဲသင်ကောင်မလေးကသင်နဲ့အတူတူနေတဲ့အချိန်တွေကိုသဘောကျပါလိမ့်မယ်ဘာအကြောင်းများပါလဲပြင်းရငင်းဝိချင်းကိုမခံစားရလို့ပါသူကမပြင်းရအောင်လို့ရဲစရာတစ်ခုပြီးတစ်ခုပြောတတ်တာကိုသူသဘောကျထားပါပဲဟာတညံရှင်တဲ့သူတွေကလိလအားကောင်းကြပါတယ်အကြောင်းအရာတစ်ခုကိုရဲစရာဖြစ်အောင်ပြောပြခြင်းနဲ့ဆိုရင်ထိုအကြောင်းအရာကိုထဲထဲဝင်ဝင်သိမှဟာတမြတ်အောင်ပြောပြနိုင်မှာပဲဖြစ်ပါတယ်ဒါမှမဟုတ်ရင်တော့ရေစရာပြောတာမရေရပဲတစ်ဖက်သူကဦးချောင်ချောင်ကြီးဖြစ်ပြီးရေရမလို့ငိုရမလို့ဖြစ်သွားတတ်ပါတယ်သူ့တငယ်ချင်းတွေကလည်းတင့်ကိုခင်လာပါလိမ့်မယ်တကယ်လို့တင်ကကုဘာသာကိုဗာတိဗာတမဏီပဲသူ့တငယ်ချင်းတွေနဲ့လိုက်လုံးညီထွေရှိအောင်ပေါင်းသင်းဆက်ဆံပေးခြင်းကိုလည်းတင့်ကောင်မလေးကသဘောကျနှစ်ချက်ကြပါတယ်ပြဿနာနဲ့ကြုံတွေ့ရတိုင်းအကောင်းမြင်စိတ်နဲ့ဘယ်လိုရင်ဆိုင်ဖြေရှင်းရမလဲဆိုတာတင်ကြပြီးလို့ဟာတညံရှိတယ်ဆိုရင်စိတ်ညစ်စရာမလိုဘူးမထင်လိုက်ပါနဲ့ဟာတညံရှင်တဲ့သူလဲလူသားတယောက်ပေမို့ပျော်ရွှင်စရာစိတ်ညစ်စရာမျိုးစုံခံစားရနိုင်ပါတယ်ဒါပေမဲ့သူတို့တွေကပြဿနာကိုအကောင်းမြင်စိတ်ထားပြီးဖြေရှင်းတတ်ကြတာကြောင့်သူတို့ကောင်မလေးတွေကိုပြဿနာကိုဘယ်လိုရင်ဆိုင်ဖြေရှင်းရမလဲဆိုတာတင်ကြပေးနိုင်ကြပါတယ်ဒါကြောင့်လည်းပဲသူ့ကောင်မလေးကသူ့ကိုအထင်ကြီးလေးစားခြင်းကိုခံရလေးရှိကြပါတယ်။သူမကိုရဲမောပျော်ရွှင်အောင်ဘယ်လိုထားမလဲဆိုတာကိုလည်းသူတို့တွေကသိကြပါတယ်။ကုကူစိတ်စင်းရအောင်လုပ်တဲ့သူအနာမှာဘယ်သူမှနေခြင်းကြတာမဟုတ်ပါဘူး။ဒါလည်းပဲမှန်ပါပဲ။ဘယ်လောက်ပဲချစ်တယ်ဆိုပါစေအောင်တော့အချိန်ကြာလာရင်တော့တီးကနိုင်မှာမဟုတ်ပါဘူး။ဒါမဲ့တင်ကသူမစိတ်ညစ်တဲ့အချိန်တိုင်းမှာရဲမောပျော်ရွှင်အောင်ဘယ်လိုလုပ်ပြမလဲဆိုတာကိုသိထားတာကြောင့်တင့်ကိုလက်သွဲပေါ်အဖြစ်ယူခြင်းယူမှာဖြစ်ပါတယ်ဒါကြောင့်ကိုရဲ့ချစ်သူကောင်မလေးကိုပျော်ရွှင်စေခြင်းနဲ့ကိုရဲ့ချစ်သူတတန်းရှည်ခြင်းနဲ့ဒါမှမဟုတ်ဒီချစ်သူနဲ့ပဲတစ်သက်လုံးအတူနေခြင်းလို့ဆိုရင်တော့များများလေးလာတင်ညိုကြပြီးတော့ဟာတညာရွှင်နိုင်အောင်ကြိုးစားကြပါလို့တိုက်တွန်းရင်းနဲ့ဒီမှာပဲရည်နာလိုက်ပါတယ်အားလုံးပျော်ရွှင်တဲ့ချစ်သူဘဝမိသားစုဘဝပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပြီးရင်ပြန်လည်ဆုံတွေ့ကြပါစို့ဗျာ